Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုတင်ဆက်ပေးမယ့်သတင်းတွေကတော့ဒီဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ပေါ့နော်ရှုံးဘွဲတွေဆက်လာလို့ဘယ်လိုမျိုးရေရာတွေလုပ်နေလဲဆိုတဲ့သတင်းရဲ့နောက်မှာသတင်းပေါင်းစုံကိုကြည့်ရမှာဖြစ်ပါတယ်နော်နောက်ဆုံးမှာကျွန်တော်ကိုစီရဲ့ဗီဒီယိုတစ်ပုဒ်ကိုတင်ပြထားဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့အရင်ဆုံးဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဘယ်လိုရေရာလုပ်လဲဆိုတာတစ်ချက်လောက် reaction လုပ်ကြည့်လိုက်အောင်နော်အနာရဲ့အခြေအနေကိုသိချင်သူ့ရဲ့ဘာသာရေးလှုပ်ရှားမှုတွေကိုကြည်ချင်းအဖြစ်သိနိုင်ပါတယ်။ကဲနော်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ရဲ့အခြေအနေကိုသိချင်တယ်ဆိုရင်သူ့ရဲ့ဘာသာရေးလှုပ်ရှားမှုတွေကြည်ရင်သိရတယ်နော်။ရေဒီယာတွေစလုံးနေပြီ။သူ့တပြင်းသူ့ရဲ့ရေဒီယာကိစ္စတွေမှာပါ။အချိန်ကာလအလိုက်သူ့ရေဒီယာခြေတဲ့ဖျားပွဲနံပါတ်တွေကိုကြည်ရင်သူ့ရဲ့အခြေအနေကိုခံမှန်းနိုင်ပါတယ်။အနာစတဲ့ပြီးပထမဆုံးရေဒီယာစခြေတာကတော့ပုဂံမှာရှိတဲ့ချီလိုမင်းလို့ဖြစ်ရပါ။ချီနှန်းကိုလိုချင်တဲ့မင်းဖြစ်ချင်တယ်ဆိုတဲ့သဘောပါ။အဲ့ဒီနောက်မှာတော့တနိုင်ငံလုံးကသူ့ကိုလက်မခံမင်းနဲ့ဝိုင်းတမနေကြတော့ခွင့်ပြုဘက်မှာရှိတဲ့တက်တာပန်းနှောင်းစီဒီမှာရရရသွားချေပြန်ပါတယ်တက်တာလို့တက်တာညာဆိုတဲ့အထင်တွေပေါ့စကန်နေတာမကအနေမီတွေပါဆုံးလိုက်ရပြီးရှုံးနေတဲ့ရင်ဆိုင်လာရတော့သူ့ကိုသူဝေကြီးတွေများနေတယ်ဆိုတော့ကိုရိမ့်မိပြီးတော့ဘုံမှာရှိတဲ့ဝေကြီးတော်ကြီးဖျားမှာရရရသွားချေပြန်ပါတယ်ခုနောက်ဆုံးသူသွားတဲ့နေရာတွေအထိလိုက်တိုက်ခိုက်ခံနေရတော့သူ့ဘဝဟာနေတဲ့နေ့လာမှုဆယ်တော်မူပေးကြပါအောင်ဆိုတဲ့အနေနဲ့ဆယ်တော်မူဖျားမှာရရရသွားချေပြန်ပါတယ်ခုနောက်ဆုံးရေဒီယာခြေဖို့ဘယ်ဖျားကြံသေးလဲဆိုတာကတော့စဉ်းစားကြပါပဲရှင်။ကဲနော်ဒီအမကလည်းသတင်းတင်ဆက်တာတော်တယ်နော်။ဟောခွေးပြူဝပြူရေဒီယာလည်းရှိနော်ကျွန်တော်တို့တခါတင်ဆက်ဘူးလေ။ဟုတ်ပြီနောက်ထပ်သတင်းတွေပါရှိလဲတစ်ချက်တော့ကြည့်အောင်နော်။ကရင်ပြည်နယ်မြောက်တီမြို့ကိုကင်မျိုးသားလူမျိုးရေးတမတော် KNLA ဦးဆောင်တဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF ပူးပေါင်းတပ်များကယာယီဆုတ်ခွာခဲ့တော်လဲမျိုးဆောင်တပ်ဖြစ်တဲ့ခလာယနိခွန်ကတပ်မလွဲ၍စစ်ကောင်စီရဲ့ကြံတပ်စခန်းများကိုထိန်းချုပ်ထားဆဲဖြစ်ကြောင်းကင်မျိုးသားစည်းရုံးခေညွတ်ထံမှသိရပါဗျ။ထို့အတူနိခွန်ကပဲဆိုပြီးတော့ကျွန်တော်ရှိတယ်နော်။နိုင်ငံဆင့်အောင်စရာဆစ်စင်ရေးဖြင့်မရအရာပြန်သိမ်းမယ်လို့ကြုံဝါပြီးဒီအော်တိုပါထိုးစစ်ဆင်လာတဲ့စစ်ကောင်စီနဲ့အပေါင်းပါအားလုံးကိုတွေ့ရတင်ကြိုင်ဒါမဆိုင်မဲ KNLA ဦးဆောင်တဲ့ပူပေါင်းတပ်များကပြက်ပြက်သားသားရိုက်ချိုးဖြတ်တော့တိုက်ခတ်ချိန်မုံသွားမှာဖြစ်ကြောင်း KNU ပြောရေးဆိုခွင့်ရှိသူ Professor Tony ကပြောပါရယ်။ကျေနော်ဒီပြောရေးဆိုခွင့်ရှိသူ Professor Tony ကနေ့ကလည်းဗီဒီယိုတစ်ပုဒ်တင်ထားခဲ့တယ်ဗောနော်။တွေ့ရတင်ကြိုင်ဒါမဆိုင်မှာတော့တောင်းတစ်ခေါက်ဆိုရင်တော့သူတို့ပြပြတတ်တတ်လုပ်မယ်လို့ပြောထားတယ်ပေါ့နော်အဲ့တော့အခုချိန်တွေကတော့ကရင်ဖွဲ့စည်းရှုပ်ထွေးတွေအခုတဖြည်းဖြည်းနားလည်လာကြပြီဆိုတော့ပေါ့နော်ဘယ်လိုမျိုးဖြစ်မလဲတော့မသိဘူးနောက်တစ်ခေါက်ဆိုရင်တော့သူတို့ပြပြတတ်တတ်လုပ်မယ်လို့တော့ကြေညာထားပြီနော်ပူပီးရှင်းအောင်ပြောချင်တာကကျွန်တော်တို့တက်တွေအကုန်လုံးသင်ငန်းညီနောင်395 396 390 view အကုန်လုံးကျွန်တော်တို့ထိန်းထားတယ်နော်လက်ရှိကျွန်တော်တို့တက်တွေပဲရှိတယ်မရှိတာတခုကအဲ့ဒီမျိုးတဲက295ပါ295ပဲအဲ့ဒါပဲရှိတယ်ဒါတွေအားလုံးသိဖို့ပေါ့နော်လို့ KNU ပြောရေးဆိုခွင့်ရှိသူ Professor Tony က ELD Time ကိုပြောပါရယ်KNL ဦးဆောင်တဲ့ပူပေါင်းတပ်များကမြောက်ဒီမျိုးဆောင်တဲ့ခလာယနိခွန်ငါကိုပြီးခဲ့တဲ့ဧပြီလ10ရက်နေ့ရောကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးခလာယနိခွန်ငါမှာစစ်ကောင်စီတပ်ဖွဲ့ဝင်များကထားမြမနယ်စပ်အမှန်နဲ့ချစ်ကြည်တရားနီတို့အဆုတ်ခွာသွားခဲ့ရတာဖြစ်ပါတယ်။ KNL နဲ့ PDF တော်လှန်ရေးပူပေါင်းတပ်ဖွဲ့များကဧပြီလ23ရက်နေ့မှာခရင်ပြည်နယ်နယ်ခြားဆောင်တဲ့ BGF ဦးဆောင်ခေါ်လာမှုကြောင့်၎င်းတို့သိမ်းပိုက်ထားတဲ့မြောက်ဒီမျိုးဆောင်တဲ့ခလာယနိခွန်ငါမှာယာယီဆုတ်ခွာပေးခဲ့ရခြင်းဖြစ်ကြောင်းသိရပါတယ်။တော်လိုင်းပူပန်းတပ်ဖွဲ့များယာယီဆုတ်ခွာသွားပြီးတဲ့နောက်ဧပြီလ23ရက်နေ့မှာပင်ကရင်ပြည်နယ်နယ်ခြားဆောင်တဲ့ BGF ဦးဆောင်ခေါ်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အချို့က၎င်းတို့ရဲ့အလံကိုခလာယာနိခွန်ငါမှလာတင်ခဲ့ကြောင်းသိရပါသေးတယ်။အမှန်မှာက BGF နယ်ခြားဆောင်တဲ့ကနေပြီးစစ်ကောင်စီတွေကိုခေါ်လာအမှန်လေအဲ့ဒီနိခွန်ငါဆိုတဲ့ဒီစိတ်ပါတဲ့နေအောင်လေကိုကရင်လန်လွှင့်ပြီးဆိုရင်တပ်ဖွဲ့တွေပါရိုက်ပြီးတခါတည်းမှာချိုးဖြတ်ခဲ့ရမှာနော်သူတို့ပြန်ပြီးတော့ဝါရဖြန့်လို့မရအောင်ခလာယာနိခွန်ငါမှာလာတင်ခဲ့ကြောင်းသိရပါသေးတယ်။အမှန်မှာက BGF နဲ့ခြားဆောင်တက်ကနေပြီးစစ်ကောင်စီတွေကိုခေါ်လာပြီးတော့အဲ့ဒီနိခွန်ငါမှာပဲစစ်ကောင်စီအလံကိုလာတင်ပေးတာဖြစ်ပါတယ်။ဒီလိုဖြစ်သွားခဲ့တဲ့အပေါ်မှာတော့အထူးသဖြင့်ဒီလိုအင်မတန်မကိုအရေးကြီးတဲ့အခါမျိုးမှာရန်သူစင်ထားတဲ့အကွက်ထဲမကြောက်ရွံ့စေဖို့အတွက်ကျွန်တော်တို့ KNL ပူပေါင်းတပ်တွေမြောက်ဒီမြို့ကနေယာယီဆုတ်ခွာပေးလိုက်ရတာဖြစ်တယ်လို့ Professor Tony ကပြောပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်၍သိရှိမေးမြန်းနိုင်ရန်ကရင်ပြည်နယ်နယ်ခြားဆောင်တပ် BGF အသွင်ကူပြောင်းရေးကရင်မျိုးသားတပ်မတော် KNL မှဘူမူနိုင်မောင်စော်နှင့်အတာဝန်ရှိသူချို့ကို ELD Time သတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့တယ်လို့ဆက်သွယ်လို့မရရှိခဲ့ပါဘူး။စစ်ကောင်စီကမြောက်ဒီမျိုးအမှန်နဲ့ချစ်ကြည်ရတဲ့တရားပတ်ဝန်းကျင်ကိုဧပြီလ22ရက်နေ့ကလည်းတိုက်လေရဲများအုံပြုပြီးပေါင်900ဘုံသီ6လုံးဖြင့်အကြောင်းမဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရတားပြည်သူ10ဦးထပ်မံတည်ဆုံး၍အများပြားဒဏ်ရာရှိကနေဆောင်ချုပ်ပျက်စီးခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။တကယ်တော့ပြည်သူလူထုထိခိုက်ဒေဆုံနှစ်နာမှုများကပုံမိုကြီးမားလာရန်ရှိတဲ့အတွက် KNU အနေဖြင့်စစ်စရေးကိုခਿੱတရဆိုင်လိုက်ခြင်းဖြစ်ကြောင်းနိုင်ငံရေးလေးလာတုံသက်သူဦးတန်းစိုးနိုင်က ELT Time ကိုပြောပါရယ်
ဒီမျိုးတင်မျိုးတင်တိုက်ပွဲကိုအပြတ်သက်အောင်မြင်ပြီးစီအောင်လုပ်ခဲ့ရပြီးမှအခုစောချစ်သူရဲ့ဘီဂျက်တပ်ဖွဲ့တွေကစစ်ကောင်စီနဲ့ပေါင်းပြီးအဲ့ဒီဒေသမှာရှိနေတဲ့အကောက်ခွန်နေနောက်ပြီးတော့နေဆက်ကုံသွဲရေးဝင်ငွေတွေအဲ့ဒါတွေရရှိဖို့အတွက်ဝင်ရောက်ပြီးတော့ရှုပ်ထွေးအောင်လုပ်နေတဲ့အနေထားဖြစ်ပါတယ် အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဘုံလက်ကတော့ထိုးချင်းနေတဲ့ပတ်သက်ပြီးလက်တလုံးမှာမှတ်ချက်ပေးရန်မရှိသေးကြောင်းအေးအောက်ဒီတိုင်းကိုပြောပါရယ်။ KNLU ဦးဆောင်တဲ့ပူပေါင်းတပ်များကအေပရယ်23ရက်နေ့ရုံးကလည်းကော်ကရီမမျိုးဒီမျိုးသူစစ်ကြောင်းထိုးလာတဲ့အောင်စီယာစီရင်နှံကိုဂျားဖြတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်မှဗိုလ်ကြီးတဦးနဲ့ဗို
ခွာ၍အမှန်နဲ့ချက်ချည်ရတရာအောက်သို့ထွက်ပြေးတင်းရှောင်းခုအောင်းနေတဲ့ခလာယာနှစ်ခွန်ငါးမှာစစ်ကောင်စီတပ်များအားတွာရောက်တိုက်ခိုက်ခဲ့ရမှာတပ်ဖွဲ့30ထက်တိုက်ဆုံးခဲ့ပြီးတမနီစလီတမမှုဘုံမူကြီးဆုံးမထက်အပါဝင်30ဦးနဲ့ထက်တန်ရာရှိခဲ့ကြောင်းသိရပါတယ်။ တိုင်းမြစ်တပီလုံးတိုင်းတာနဲ့ကြည်ရမှာပါဆရာနာရှင်စနစ်နဲ့မြည်သည့်အာနာရှင်စနစ်ကိုမဆိုကျွန်တော်တို့ရဲ့ဦးတည်ချက်ကဒီမြောက်ဝတီမြို့ကွက်ကွက်လေးကိုပဲကြည်နေတာမဟုတ်ဘူးဘလောက်အခက်အခဲအကြက်တဲရီရှိနေပါစေကျွန်တော်တို့အားလုံးပြန်လဲယုံထပြီးတော့ဒီမပြီးသေးတဲ့ခီးလန်းကိုဆုံးခန်းတိုင်အောင်ပြည်သူလူထုနေနဲ့အတူဆက်လက်တိုက်ပွဲဝင်သွားပါမယ်လို့ ကျွန်တော်တို့ထပ်ပြီးတော့ကြည့်ကြတာပါနော်ဟုတ်ပြီနောက်ဆုံးမှာတော့ဒီမှာဒီကိုစီရဲ့ဗီဒီယိုပါနော်သူဒရုန်းဒစီနဲ့မောင်းပြန်ငားလက်သွားပြီးတော့လှူတဲ့ဗီဒီယိုလာတော့မသိပါနော်ချက်ကြည့်ကြအောင်နော်ကျွန်တော်မြိတ်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖအေပထမအကြိမ်မြောက်ပါဝင်ကူညီအောင်ဝဲစီဆိုတဲ့ဒီမြေပြင်ဝင်ရင်တိုက်ခိုက်ရေးအတွက်ဒရုန်းဒစီနဲ့မောင်းပြန
လဲကဖြစ်ပါတယ်เนาะအခုဒီ project လေးကိုကျွန်တော်တို့ project တစ်ခုလုပ်တယ်ဆိုတာကတော့ရှင်းရှင်းပြောရရင်တော့ budget ရှာတာပေါ့ဟုတ်မလားကျွန်တော်တို့တိုင်းအတက်ဖွဲ့တိုင်းတီးတီးမှာ budget တွေလိုအပ်နေပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အရေးပေါ်လက်နက်နဲ့ကြီးပေါ့အဓိကတော့ရိတ်ခါတဲ့အမျိုးကတော့ဖယ်တက်ရင်းမှသူတို့မတောင်းဆိုပါဘူးသူတို့ရှိတာလဲစားလို့ရတယ်ဒါပေမဲ့လက်နက်မရှိတဲ့အတိုင်းတာမှာကျွန်တော်အလုပ်လုပ်တဲ့နေရာမှာအများကြီးကျွန်တော်တို့ဟိုကလေးအတွက်အိုင်းနေလိုအပ်တာပေါ့အဲ့တော့လက်နက်ရဖို့အတွက်ကျွန်တော်တို့ကမ်ပိန်းတွေမျိုးစုံပြုလုပ်တယ်အဲ့ဒီကမ်ပိန်းတွေမျိုးစုံထဲမှာအခုဒါမြိတ်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ရတာပထမအကြိမ်ပြုလုပ်တဲ့ကမ်ပိန်းလေးပဲဖြစ်ပါတယ်နော်အဲ့တော့မြိတ်ဆိုတာကတနင်္လာနေ့တိုင်းမှာပါဝင်ပါတယ်မြိတ်မှမဟုတ်ပါဘူးမြိတ်ဆိုတာဒီတနင်္လာနေ့တိုင်းတကြောလုံးဟာကျွန်တော်တို့တော်လှန်ရေးရဲ့ဝင်ပေါက်ဖြစ်ပါတယ်စကိုင်းလို့ပဲခူးလို့ရန်ကုန်လို့မန္တလေးလို့ဆိုတဲ့နေရာမှာကျွန်တော်တနင်္လာနေ့တိုင်းရဲ့ဝင်ပေါက်ကိုရဝမ်းမဆိုရင်အထက်ဘက်ကိုကျွန်တော်ထိုင်းမလေးရှားစင်ကာပူဆိုတဲ့ရေလန်းကုန်းလန်းဝင်ပေါက်တွေလည်းကျွန်တော်ရအောင်ဖြစ်တယ်ဒါကြောင့်မို့တနင်္လာနေ့တိုင်းမှာရှိတဲ့တီးတီးဟာကျွန်တော်တို့ပြည်သူတွေအနေနဲ့အားဆိုင်ပြီးတော့ပါဝင်ကူညီပေးရမှာဖြစ်တယ်ဒီထွက်ပေါက်တွေကိုကျွန်တော်ရအောင်ဆိုရင်ခုနကကျွန်တော်ပြောလိုတော့နှစ်နိုင်ငံနယ်နိမိတ်အဲစိတ်ဆက်မှုပြည်ထနာတွေပြီးလို့ရှိရင်လက်နက်တွေတည်ယူပို့ဆောင်မှုတွေရိတ်ခါတည်ယူပို့ဆောင်မှုတွေမှာအများကြီးကျွန်တော်လွယ်ကူသွားမယ်ဒါကြောင့်မို့လို့တနင်္လာနေ့တိုင်းရအဖွဲ့တွေကိုလည်းကျွန်တော်တို့ပြစ်ထားလို့မရပါဘူးနောက်တစ်ချက်ရှိတာကအဲကျွန်တော်တို့တနင်္လာနေ့တိုင်းမှာအဖွဲ့တွေအများကြီးရှိပါတယ်အဲ့တော့အဖွဲ့တွေအများကြီးရှိတဲ့အထက်မှာအဲတချို့တွေကပြည်သူစိတ်တိုင်းမကြတဲ့အဖွဲ့တွေလည်းရှိတယ်အချင်းချင်းမစည်းလုံးစည်းလုံးမှုမရှိဘဲနဲ့မညီမညွတ်ဖြစ်နေတာတွေလည်းရှိတယ်ဒါတွေကတော့တိုင်ရင်တက်ဖွဲ့မှာရှိတဲ့တာဝန်ရှိတဲ့လူကြီးပိုင်းတွေအနေနဲ့စူးစမ်းပြီးလှုပ်ဆောင်အောင်အပိုင်းတွေပဲအခုဒီ project နဲ့ပတ်သက်လို့ဆိုရင်ဒါပြည်သူတွေအနေနဲ့ကနိုင်တဲ့တော့ပါဝင်ပေးရမယ်နောက်တစ်ဖက်မှာလည်းတိုင်ရင်တက်ဖွဲ့ခေါင်းဆောင်အတီးတီးကဒီစည်းလုံးညီညွတ်မှုအရေးကိုအားဆိုင်ပြီးလှုပ်ဖို့လိုတယ်လို့ကျွန်တော်တို့ပြည်သူတွေဘက်ကလည်းတိုင်ရင်တက်ဖွဲ့တွေမှာလိုအပ်ချက်တွေကိုအတက်နိုင်ဆုံးပါဝင်ကူညီအားဖြည့်ပေးဖို့လိုအပ်ပါတယ်နောက်ရဲဘော်တွေအနေနဲ့ရှေ့တန်းမှာနော်ကြည်တောင်မရှိလို့ခွေးတကောင်ရှင်းလို့မရဘူးအဲ့လိုပဲအဲ့ဒီကြည်တောင်ရဖို့အတွက်ကျွန်တော်တို့ပြည်သူတွေရဲ့အားတွေလိုအပ်တယ်နော်အခုဒီပါဝင်ကူညီအောင်ပွဲစီဆိုတဲ့ project လေးမှာလည်းကျွန်တော်တို့ Union Brother အဖွဲ့အနေနဲ့အဲတိန်း30မှတ်တည်ပြီးတော့ထည့်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒါ Union Brother အဖွဲ့မှာလက်ဆင့်လှူထားတဲ့ပြည်သူတွေရဲ့အားပါကျွန်တော် Union Brother အဖွဲ့အနေနဲ့ကတော့ရိတ်ခါတွေအနေနဲ့ဒီတနင်္လာနေ့တိုင်းရဲ့ကရင်ပြည်နယ်ပေါ့ဒိုင်ထိုင်းရနေကားနဲ့သွားလို့ရတဲ့ဒေသတွေတိုင်ရင်တက်ဖွဲ့ဘယ်တိုင်ရင်ဘယ်တက်ဖွဲ့ဖြစ်ဖြစ်လူမျိုးဘာသာမရွေ့စစ်ကောင်စီကိုတိုက်နေတဲ့အဖွဲ့ဆိုရင်ကျွန်တော်အားလုံးထောက်ပံ့ပါတယ်ဒါပေမဲ့ကြည်ဖို့ကြတော့ကျွန်တော်တို့သခိုင်းတို့ပရင်နီတို့မန္တလေးတို့ရန်ကုန်တို့အေရဝတီတို့နော်ကျွန်တော်အစစတီးဖြင့်ပဲခူးတို့အထက်ဘက်ဒေသတွေကိုကျွန်တော်တို့ကြည်ဖို့ကျွန်တော်ခွဲထမ်းချပေးပါတယ်လက်ဆင့်ကျွန်တော် Union Brother ရှင်းတန်းနေရှိပါတယ်အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကတော့တနင်္လာနေ့တိုင်းမှာအဖွဲ့တွေတအားများတယ်အဲ့ဒီအပေါ်မှာလည်းက
ျွန်တော်ပြည်သူတွေအနေနဲ့စိတ်မပြတ်ပါနဲ့နော်ကျွန်တော်တကယ်လုပ်နေတဲ့အဖွဲ့အစည်းတွေများစွာရှိပါတယ်တချို့တလေကတော့ online ပေါ်ကိုမတင်ပင် social media မှာကျွန်တော်မထိရောက်ပင်မဲ့ကျွန်တော်အောက်မြေပြင်မှာတကယ်လုပ်နေတယ်ကျွန်တော်ဆိုရင်တနည်းနိုင်တိုင်းအရောက်များပါတယ်အဲ့တော့အခုကျွန်တော်ရောက်နေတဲ့ဒီတိုက်ရင်မှာလည်းဒါအော်နေအဖွဲ့ပေါင်းဆောင်ရှိတယ်ပကဖတွေလည်းရှိတယ်ကျွန်တော်တိုင်းသားလက်နက်ကင်တွေလည်းရှိတယ်ဒါသူတို့တွေစုပေါင်းမဟာမိတ်အနေနဲ့စစ်ကြောင်းတွေထိုးပြီးတော့တိုက်ခိုက်နေတာလည်းအများကြီးရှိတယ်ဒါပေမဲ့သူတို့တရင်မီဒီယာပေါ်မှာထုတ်ပြန်ခြင်းမရှိဘူးအဲ့ဒီအတွက်သူတို့ပြည်သူကြတော့မီဒီယာပေါ်မှာတက်လို့ရှိရင်တိတ်အားမရတဲ့အခြေအနေရှိတယ်ဒါကျွန်တော်တို့ထောက်ဖို့တွေကဂျားတွေကတိတာပေါ့အဲ့တော့လိုအပ်နေတာဘာလဲတိုင်းရင်တက်ဖွဲ့တိုင်းမှာကြည်ပဲဗျာနော်လိုအပ်တာစခန်းတစ်ခုတိမ်းမယ်ဆိုရင်ရဲဘော်တယောက်တို့အနည်းဆုံးကြည်300လောက်ကျွန်တော်ရှိတင်တယ်ဒါပေမဲ့ကြည်300မပြောပါနဲ့ကျွန်တော်ဘယ်တက်ရင်မှမှကြည်ရရောဘော်တယောက်ကို300ပြည့်အောင်မရှိဘူးတနတ်တက်လက်ဟိုလား2ယောက်3ယောက်ခွဲကင်နေရတယ်ဒါကြောင့်မို့လို့ကျွန်တော်ရှိမှဆိုရင်ဒီ PDF ထဲဝင်ခြင်းလို့နော်လာတောင်းဆိုနေညီငယ်တွေအများကြီးရှိပါတယ်ကျွန်တော်တို့လက်မခံသေးဘူးဆိုတာကကျွန်တော်တို့လိုအပ်နေတာဒီအင်အားမဟုတ်ဘူးလက်ရှိတက်ရင်တိုင်းမှာအင်အားတွေကဲနော်အင်အားတော်မှလူငယ်တွေတက်ချင်တာတိုက်ချင်လို့ရှေ့ထဲမတော်လို့ဝမ်းနေတွေစိတ်ကောက်နေတဲ့လူငယ်တွေရှိတယ်ဒါပေမဲ့လိုအပ်ချက်ကနံပါတ်1ကြည်နံပါတ်2လက်နက်ပဲဟုတ်တယ်မလားလက်ရှိရှိပြီးတဲ့လက်နက်ကိုကျွန်တော်တို့ကြည်ပြည့်အောင်ဖြည့်ဆည်းလိုက်နိုင်မယ်အခုဆိုရင်ဒါမောင်းပြန်9လက်နဲ့ဒရုန်းတစ်စီးရမယ်ဆိုရင်ဒီမြေမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့အနေနဲ့ဒီထက်ပိုပြီးအလုပ်တွေများစွာလုပ်ဝန်းနိုင်မယ်ဆိုတော့ကျွန်တော်အနေနဲ့ယုံကြည်တယ်။ဘာလို့ဆိုတော့အခုကနီးပညာခေတ်အရင်ခေတ်ကကျွန်တော်တို့လက်နက်ကုန်းတစ်ခုကိုစကန်းတစ်ခုတွားတိတ်မယ်ဆိုလက်နက်ကြီးနဲ့ကျွန်တော်တို့အဲပြစ်ကူပြီးတော့နော်အနီးကဝင်ပြီးတော့ခြေမုံလို့ရပြင်မယ်။အခုခေတ်မှာကျွန်တော်လက်နက်ကြီးပြစ်ကူစရာမလိုတော့ဘူးဒရုန်းတွေတိုးတက်လာတဲ့ခေတ်မှာဒရုန်းတွေကိုတုံးချပြီးတော့ကျွန်တော်စကန်းတိတ်လို့ရနေတယ်။နော်စစ်ခိုးတွေအနေနဲ့ဒရုန်းတအားကြောက်တယ်။နောက်ဆုံးသူတို့အစည်းအဝေးခန်းတွေကစလူကြီးအစည်းအဝေးလုပ်တဲ့နေရာမှာစပိုက်ကွန်တွေမိုးပြီးတော့အစည်းအဝေးလုပ်တဲ့အဆင့်ထိဖြစ်နေတယ်ဒါပါလေဆိုတော့ကျွန်တော်တို့တော်လှန်ရေးဓမ္မတွေရဲ့အစွမ်းအစဘယ်လောက်ရှိတယ်ဆိုတာမြင့်မြင့်လက်တွေ့ပဲเนาะဒါကြောင့်မလို့ဒီမြင့်မြင့်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ဒီကမ်ပိန်းလေးမှာကျွန်တော်တို့အဲမြစ်တာရက်ခံကျင်တာကတော်လှန်ရေးထောက်ဖို့အဖွဲ့အစည်းများအားလုံးအပါအဝင်ပြည်သူတဦးတယောက်ချင်းစီကနိုင်တဲ့လောက်ထောက်ပံ့ပေးကြပါကဲဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲတော့အားရစရာကောင်းတယ်သူကတော့မြန်မာပြည်ထဲတိကိုဝင်မှာတော့ထောက်ဖို့နေတာတွေ့ရတယ်ဗောနော်အခုလည်း drone တစ်စီးနဲ့မောင်းပြန်ကားလက်ကမ်ပိန်းသူတို့လုပ်နေကြတာဗောနော်အဲမှာကိုစီနဲ့ဆက်တွေ့ပြီးတော့တွားရောက်လူတန်းနိုင်နေပါတယ်เนาะโอเคအပြီးတော့အဆအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဒီနောက်ထပ်ပြီးတော့ဒီပုံနဲ့ကျွန်တော်ပြန်တွေ့ကြမှာเนาะ